ရခိုင်ပြည်နယ်တန်လွဲမြို့နယ်မြောက်ဘက်မိုင်20ကျော်အကွာရေကောက်ရွာနဲ့ပရိရွာအနီးမှာဧပြီလ21ရက်နေ့ကစပြီးတော့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော် A တို့တိုက်ပွဲအပြင်းထန်ဖြစ်ခဲ့တာကြောင့်ဒေသခံ2000ကျော်ဘေးလွရာကိုထွက်ပြေးနေကြရတယ်လို့အဲ့ဒီရွာကနေကပြောပါတယ်။ရခိုင်မြောက်ပိုင်းမှာစတင်ခဲ့တဲ့တိုက်ပွဲဟာအချိန်9လကျော်အကြာမှာတော့ရခိုင်တောင်ပိုင်းကမြန်မာနိုင်ငံမှာလူသိများထင်ရှားတဲ့ငပလီကမ်းခြေနဲ့ကရက်တန်လွဲမြို့နယ်အထိကျယ်ပြန့်လာတာပါ။အင်အားတရာခံပါစစ်ကောင်စီတပ်စစ်ကြောင်းနဲ့အေအေတို့6နိုင်ကြာတိုက်ပွဲပြင်းထန်ခဲ့ပြီးတော့လေကြောင်းပစ်ခတ်မှုပါရှိခဲ့တယ်လို့ပရိရွာကတအူက RFA ကပြောပါတယ်။နေနဲ့အရင်ကြည့်ရတယ်ကြည့်တော့ဒင်းသိမ့်လွယ်တဲ့ခါတော့မျိုးစိမ့်လည်းကြီးကနေပြန်ပြန်လည်းပြစ်ကြတယ်ပေါ့ဆက်နှက်ခွဲလောက်ကနေညနေ6နိုင်လောက်ထိခဲ့တယ်ပေါ့ပရိနဲ့ရေကောက်ကြီးရွာရီဟာတန်တွဲတောင်ကုတ်ကာလမအနီးမှာရှိပြီးတော့အခုတိုက်ပွဲဖြစ်တဲ့နေရာနဲ့တစ်ဖာလုံးလောက်သာဝေးကွာတယ်လို့ဆိုပါတယ်။နှစ်ဖက်ထိခိုက်ကြဆုံးမှုကိုတော့ဒေသခံတွေအနေနဲ့အတိအကျမသိရသေးသလိုဒီနေ့မှလည်းအဲ့ဒီစစ်ကြောင်းဟာပြန်လည်ဆုတ်ခွာသွားပြီးမြစ်ထဲကနေလက်နက်ကြီးတွေနဲ့လှမ်းပစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒေသခံတွေကတော့တိုက်ပွဲဖြစ်နေချိန်မှာပဲရွာလုံးကျွထွက်ပြေးခဲ့ရတယ်လို့ရေကောက်ရွာကတယောက်က RFA ကိုပြောပါတယ်။ဒီနေ့ဒီလမ်းလေးကဒေသခံတွေကတက်လက်တန်းလေးကအော့အိုက်ပဲခြားနေကြတာတော့ရွာနာမှာတိုက်ပွဲဖြစ်နေတဲ့ကတော့ဒီဟိုကဒီပဲဒီနေ့ကရွာနာပြင်းနေတဲ့ခါမှာတော်တော်လေးပြင်းနေကြီးကြလာအောင်ကြောင့်အဲ့လိုကြည့်ကြတာပေါ့ရွာတော့ဘူးရွာလို့ဆိုဖြစ်ပြီးတော့လည်းအနေပဲတိုက်ပွဲကြောင့်အိမ်အောင်စု300ရှိတဲ့ရေကောက်ရွာနဲ့အိမ်အောင်စု200ကျော်ရှိတဲ့ပရိရွာကစွတ်စုပေါင်း2000ကျော်ဘေးလွရာကိုထွက်ပြေးနေရတာလို့ဆိုပါတယ်တိုက်ပွဲဟာတန်တွဲမြို့နယ်အထိကျယ်ပြန့်လာနေတာကြောင့်တိုက်ပွဲအတွေ့အကြုံမရှိသေးတဲ့တန်တွဲဒေသခံတွေစိုးရိမ်ကြောက်လန့်နေကြတယ်လို့တန်တွဲမြို့ကတယောက်က RFA ကိုပြောပါတယ်တန်တွဲမြို့ပေါ်မှာကတော့ရင်းနှံကြလဲကြောက်နေရတာပဲအဲ့ဒီကံကြလဲကြောက်နေရတာပဲအားလုံးကတော့ဒီမှာဖြစ်နေတဲ့လက်ရှိအနေအထားကတော့ကြီးလန့်စားတာပေါ့အဓိကဖြစ်တဲ့နေရာတွေကတော့တောထဲမှာပေါ့အဲ့ဒီတောတွေနဲ့ကြီးရဲရွာတွေကတော့ချောင်းကတင်ရတော့တာပေါ့ပြောမယ်ဆိုရင်တော့မိုင်20ကျော်လောက်တော့ဝေးပါပဲမိုင်20ကျော်လောက်ဆိုတာလဲဟိုဘယ်လောက်မှဝေးရခီးတော့မဟုတ်ဘူးပေါ့ရခိုင်မှာတိုက်ပွဲစတင်ကြတဲ့ကပြည်မနဲ့ဆက်သွယ်တဲ့လမ်းတွေကိုစစ်ကောင်စီတပ်ကပိတ်ထားတာကြောင့်ကုန်ပစ္စည်းပြတ်တာဈေးအဆမတန်မြင့်တက်တာစတဲ့အခက်အခဲတွေကိုပါဒေသခံတွေရင်ဆိုင်နေရတာပါတန်ရွဲမြို့နယ်တိုက်ပွဲချင်းင်းနဲ့ပတ်သက်လို့စစ်ကောင်စီဘက်ကရောအေအေဘက်ကပါတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။ဒါအပြင်ရခိုင်တပ်တော်အေအေပြောခွင့်ရဥခိုင်သူခါကို RFA ကမေးမြန်းထားပေမဲ့အကြောင်းမပြန်သေးသလိုစစ်ကောင်စီရဲ့ရခိုင်မိနဲ့ပြောခွင့်ရသူပြည်내ဥပဒေချုပ်ဦးလာသိန်းကိုဆက်သွယ်ခဲ့ပေမဲ့လည်းဖုန်းမကင်ပါဘူး။ရခိုင်ပြည်နယ်မှာ2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကစတဲ့တကြောပြန်တိုက်ပွဲအတွင်းမှာပောက်တော်မင်းပြကြောက်တော်ညဦးပုံနာကျော်ရသေးတောင်ရံပြေညီပုံနဲ့ချင်းပြည်နယ်ပလဝမြို့နယ်တွေကိုအေအေကသိမ်းပိုက်ထားပါတယ်။နောက်ထပ်ဘူးသီးတောင်မောင်တော်အမ်မြို့တို့ကိုအေအေကထိုးစစ်ဆင်တိုက်ခိုက်နေပြီးလက်ရှိရခိုင်ပြည်နယ်တောင်ပိုင်းကတန်တွဲမြို့နယ်အထိတိုက်ပွဲကျယ်ပြန့်လာတာဖြစ်ပါရှင်။